တရုတ်နိုင်ငံတွင်ယခုလအစကတည်းကကိုဗစ်-19ကြောင့်နေ့အလိုက်သေဆုံးသူအရေအတွက်80ရာခိုင်နှုန်းနီးပါးကျဆင်းနေလို့အာဏာပိုင်များကပြောကြားခဲ့ပြီး၎င်းဟာတရုတ်ရဲ့မကြုံစဖူးကူးစက်မှုမြင့်တက်လာတဲ့အခြေအနေဟာစတင်မေးမြန်းလာဝယ်ရှိတဲ့လက္ခဏာတစ်ရပ်ဖြစ်ပါတယ်။ အစိုးရဟာလွန်ခဲ့တဲ့လက19ရက်မူဝါဒကိုရုတ်တရက်အစိုးတခဲ့ပြီးတဲ့နောက်ကူးစက်မှုလှိုင်းကြီးတစ်ခုပေါ်ပေါက်လာခဲ့ပါတယ်။တရုတ်အစိုးရရဲ့တရက်ဝင်ထုတ်ပြန်ချက်ဟာအမှန်တကယ်ကူးစက်ခံရသူနဲ့သေဆုံးသူအရေအတွက်ရဲ့အစိတ်တစ်ပိုင်းကိုသာကိုစားပြုနေတယ်လို့ယူဆထားကြပါတယ်။ဇန်နဝါရီလ21ရက်မှာစကိုးရဲ့အတွင်းကိုဗစ်-19ဆက်နွယ်တဲ့ဖျားနာမှုကြောင့်သေဆုံးသူ13000တောင်နီးပ